ခုဒီဗီဒီယိုမှာတော့ pronunciation challenge လုပ်ကြည့်ကြပါမယ်ကျွန်တော်တို့တွေအတန်းထွက်တဲ့အခါမှာမှားတတ်တဲ့ English လုံး၅လုံးကိုလွယ်ကူရှင်းနေတဲ့ example word တွေနဲ့တူအဲ့ဒီအမှားကိုပြင်ကြည့်လိုက်ရအောင်ပါအခုပြင်ကြည့်မယ့်စလုံး၅လုံးကတော့ 1. How do you pronounce this word? Disaster. Disaster. ဒီကိုသုံးပိုင်းပိုင်းလိုက်မယ် disaster. Stress ကအလဲမှာတန်မှာမြင့်မှာပေါ့နော် stress ကအလဲတန်မှာမြင့်မှာဖြစ်တဲ့အတွက်ကြောင့်မလို့သူက s အတန်လေးကနေပြီးတော့နည်းနည်းလေးသွားပြီးတော့ z တန်ဖြစ်သွားတယ် disaster. Disaster. Thousands died in the disaster. Thousands died in the disaster. ဘေးအန္တရာယ်ကြောင့်လူထောင်ပေါင်းများစွာတည်ဆုံးရတယ်ဒီမှာရေးထားတဲ့ thousands ဆိုတာအတူပေါ့နော်သူဖြန့်လိုက်မယ်ဆိုရင်နော် thousands of people လို့ပြောတာ disaster လို့လည်းတချို့ကမှားထွက်တယ်နော်တကယ်က disaster. Number 2. How do you pronounce this word? Catastrophe. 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 အဲ့တော့ catastrophe လို့မှာပြီးထွက်တယ် catastrophe အဲ့တော့သူ့အဒုတိယအတန်ဖြစ်တဲ့ task မှာ stress လေးဖိရတယ်ဒါကြောင့်မလို့အဲ့ဒီ task ကိုအတန်နဲ့မြင့်ဖတ်မယ် ဆိုပြီးမြင့်မယ် catastrophe. Catastrophe. The earthquake was the country's worst catastrophe. The earthquake was the country's worst catastrophe. အင်္ဂလိပ်ဆိုတာကနိုင်ငံရဲ့အဆိုးဝါးဆုံးကပ်ဘေးဖြစ်ပါတယ် catastrophe. Catastrophe. 3. And how do you pronounce this word? Miracle. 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 Miracle မဟုတ်ပါဘူး miracle. It's a miracle that nobody was killed in the crash. It's a miracle that nobody was killed in the crash. ဒီလိမ်ပြချမှုမှာဘယ်သူမှမသိဆုံးကြတာဟာဆိုရင် It's a miracle. တကယ်အံ့ဩဖွယ်ဖြစ်ရတစ်ခုပါပဲ miracle. Okay, သူက struck ကတော့ရှိဆုံးမှာရှိရတဲ့ကြောင့်မလို့ miracle ဖြစ်သွားပါတယ် 4. How do you pronounce this word? Veteran. Veteran. Vet နဲ့ ran နဲ့ကိုပေါင်းလိုက်ပေါ့ veteran. Veteran မဟုတ်ပါဘူး veteran. ဆိုပြီးတော့ struck ကရှိဆုံးမှာ v မှာမြင့်တယ်ဒါကြောင့်မလို့ vet ဆိုပြီးအတန်မြင့်မယ် veteran. Veteran. My grandfather is a veteran. ကျွန်တော်ရဲ့အဖိုးက veteran တယောက်ဖြစ်ပါတယ် of the Second World War. ကျွန်တော်ရဲ့အဖိုးကဆိုလို့ရှိရင်တဲ့နော် Second World War လို့ခေါ်တဲ့ဒုတိယကမ္ဘာစစ်မှာဆိုရင်စစ်မှုထမ်းဟောင်းတူစစ်ပြန်တူလို့ပြောချင်တာပါ veteran ဆိုတာကစစ်မှုထမ်းဟောင်းစစ်ပြန်အောင်ပြောတယ် Okay နောက်တစ်ခုတစ်ခုအနေနဲ့ဆိုရင်တော့ as a veteran teacher Mrs. Johnson had a wealth of experience in the classroom. As a veteran teacher ဆိုတာကဝါရင်တပါရင်ဆရာတူအနေနဲ့ Mrs. Johnson ဟာဆိုရင် had a wealth of experience နော်သူမမှာပေါ့တွေ့ကြုံနေအများကြီးရှိပါတယ်တဲ့ in the classroom ဒီစာသင်ခန်းနဲ့ပတ်သက်ပြီးအတွေ့အကြုံတွေအများကြီးရှိတယ် Okay ဘာဖြစ်လို့လဲဆိုရင် as a veteran teacher သူမဆိုရင်ဝါရဲ့တပါရင်ဆရာမတူဖြစ်လို့လေOkay ဒါကြောင့်မလို့ဒီမှာဆိုရင် veteran မှာစစ်မှုထမ်းစစ်ပြန်ဆိုတဲ့အဓိပ္ပာယ်ရဲ့ဝါရစ်တပါရစ်ဆိုတဲ့အဓိပ္ပာယ်ဆိုပြီးနှစ်ခုပါပါတယ် Okay သူ့ရဲ့အတန်ထွက်ကတော့ veteran. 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 5. How do you pronounce this word? Typical. Typical. Typical ဆိုရင်မှာမယ် typical. Typical. Strike ကရှေ့ဆုံးမှာရှိတဲ့အတန်ဖြစ်တဲ့ကြောင့်မလို့ tip မှာနည်းနည်းလေးမြင့်မယ် typical. Typical. The weather
at the moment is not typical for July. The weather at the moment အခုအချိန်ရာသီဥတုကတော့ is not typical ဒါပုံမှန်မဟုတ်ပါဘူး for July ဆိုတာ July လမှာဖြစ်နေကြပုံမှန်မဟုတ်ဘူးတဲ့ typical Okay ဒီပြောခဲ့တဲ့စကားလုံး၅လုံးကတော့ disaster catastrophe miracle veteran typical disaster catastrophe miracle veteran and typical